ကျွန်တော်ရဲ့ TikTok account ဒီလွန်ခဲ့တဲ့6လမှစဖွင့်နေ Amazing video တပုတ်တင်နေတယ်လွန်ခဲ့တဲ့နှစ်ပတ်လောက်ကပဲ1 million ထိသွားတယ်တရက်မှမပြတ် video တင်တယ်ကျွန်တော်တို့ goal ကိုပါလဲဆိုတော့ငါတို့တရက်မှမပြတ်6လတိတင်တယ်1 million ထိတာမထိတာအဲ့တို့အလုပ်အဲ့ TikTok အလုပ်ငါအလုပ်မဟုတ်ငါအလုပ်ကပါလဲဆိုတော့ငါ video တင်မယ်လူတွေကိုအသိပညာပေးမယ်အဲ့ဒါငါအလုပ်ကိုလို့သူတို့ကွဲပါစေဝယ်တာသူများအလုပ်ဒါပေမဲ့ခင်ဗျားသူတွေကိုဘာလို့မှလဲအကောင်းဆုံးမိတ်ဆက်ပေးရမယ်စေတနာပံရမယ်တရားရှင်းပြနိုင်အောင်အဲ့ဒါဘယ်သူလုပ်လဲ